နေ့စဉ်ဒေသနာဝေငှခြင်းအစီအစဉ်မှာအလုံးကိုသခင်ယေရှုနာမ၌မင်္ဂလာပါလို့နှုတ်ခွန်းဆက်သတယ်လို့ဤနှုတ်ကပတ်တော်မြတ်ကိုနေရာဒေသအသီးသီးမှခံယူကြသောဓမ္မမိတ်ဆွေအယောက်စီတိုင်းကိုလည်းအထူးပင်ကျေးဇူးတင်ကြောင်းပြောပြရစေကျွန်တော်တို့ယနေ့တရက်တာအတွက်မိမိရဲ့အသက်တာကိုတည်ဆောက်မိနှုတ်ကပတ်တော်မြတ်ဤခေါင်းစဉ်ကအတ္တတာနှမျိုးကျွန်တော်တို့အတ္တတာနှမျိုးလို့ပြောလိုက်တာ ਨੇ ဆင်ခြင်စရာပြောက်များစွာရှိလာပါတယ်ဘယ်လိုအတ္တတာမျိုးကိုဖော်ပြချင်တာလဲဒီနေ့ကျွန်တော်တို့ဒီအတီးတီးသောအတ္တတာလားဘုဒ္ဓီမဟုတ်အတိမတိသောအတ္တတာလားဒီအရာကိုကျွန်တော်ဆင်ခြင်တတ်သောသူဖြစ်ဖို့အတွက်အရေးကြီးပါတယ်ဒါကြောင့်မို့အတ္တတာနှမျိုးရဲ့နှုတ်ကပတ်တော်ခေါင်းစဉ်ရဲ့အောက်မှာအခြေပြုတမန်ကျမ်းစာနှုတ်ကပတ်တော်မြတ်တစ်ပိုက်ကိုဖတ်မှာဖြစ်ပါတယ်။ရှမသက်အခန်းကြီး9အခန်းငယ်19ခုကောင်းသောအပင်သည်ကောင်းသောအသီးမကောင်းသောအပင်သည်မကောင်းသောအသီးကိုသီးတတ်၏။သခင်ယေရှုခရစ်တော်ကိုယ်၌ကပင်တောင်ပေါ်ဒေသနာမှာဟောကြားခဲ့သည့်အတိုင်းကောင်းသောအပင်သည်ကောင်းသောအသီးကိုပဲသီးမယ်။မကောင်းသောအပင်သည်မကောင်းသောအသီးပဲသီးတယ်။ဒါကြောင့်မို့ကောင်းတဲ့အပင်ကမကောင်းတဲ့အသီးကိုမသီးနိုင်သလိုမကောင်းတဲ့အပင်ကလည်းကောင်းတဲ့အသီးကိုမသီးနိုင်ပါဘူး။ဒါကြောင့်ဒီနေ့ကျွန်တော်တို့ရဲ့အတ္တတာမှာဘယ်လိုအတ္တတာမျိုးနဲ့အသက်ရှင်မလဲ။အသီးသီးသောအတ္တတာအသီးမသီးသောအတ္တတာကောင်းသောအပင်မကောင်းသောအပင်အင်မတန်မှကျွန်တော်တို့ပြန်လည်ဆန်းစစ်ဖို့အတွက်အင်မတန်မှအရေးကြီးသောကာလဖြစ်နေသည့်အတွက်တို့အတ္တတာနှမျိုးအကြောင်းမှာအချက်ကလေးနဲ့ချက်အားဖြင့်ဆက်လက်လေ့လာခွန်အားယူပါစေပထမတစ်ချက်ကတော့အတီးတီးသောအတ္တတာရှင်ယောဟန်အခန်းကြီး15အခန်းငယ်8မှာတင်တို့သည်များစွာအသီးကိုတီးသောအားဖြင့်ငါခမဲတော်သည်ဘုန်းတော်ထင်ရှားတော်မူ၍တင်တို့သည်လည်းငါဤတပြည့်မှန်ဖြစ်ကြလိမ့်မည်ဒီနေ့ကျွန်တော်တို့ယုံကြည်သူခရိယန်တယောက်ပါလို့ခံယူပြီးသည့်နောက်ကျွန်တော်တို့ရဲ့အတ္တတာသည်ခရစ်တော်အတွက်အသီးသီးသောအတူဖြစ်ရလားတို့ဒီမဟုတ်ကျွန်တော်တို့ရဲ့အတ္တတာသည်အသီးမသီးသောအပင်ကဲ့သို့သက်ရှင်သလားဒါပေမဲ့သခင်ယေရှုခရစ်တော်ကငါခမဲတော်ဘုန်းထင်ရှားဖို့အတွက်ကျွန်တော်တို့ကအသီးသီးသောသူတွေဖြစ်မယ်ကျွန်တော်တို့ဒီအသီးသီးသောသူတွေဖြစ်မှသာကျွန်တော်တို့ဒီအပြည့်အမှန်တွေဖြစ်မယ်။ဒါကြောင့်မို့သခင်ယေရှုခရစ်တော်လိုချင်သောအချက်ဒီတစ်ချက်အသီးသီးရမယ်။အသီးသီးသောအဖြစ်ဘုန်းထင်ရှားမယ်။ဘုန်းထင်ရှားခြင်းအဖြစ်ကျွန်တော်တို့ကသူ့ရဲ့တပြည့်အမှန်တွေဖြစ်နေတယ်။ဒါကြောင့်မို့ကိုယုံကြည်သူတူအနေဖြင့်သတ်မှတ်ပြီးဒီကာလငါသည်တပြည့်အမှန်ဖြစ်ဖို့ရန်အတွက်အသီးသီးရမယ်။ငါရဲ့အသီးသီးခြင်းသည်ငါဤဘုံအတွက်မဟုတ်ဘဲငါကိုးကွယ်သောအရှင်အတွက်ဘုံဖြစ်ဖို့အရေးကြီးပါတယ်။ရှင်ယောဟန်ခန်းကြီး14အခန်း12မှာငါကိုယုံကြည်သောသူသည်ငါပြုသောအမှုတို့ကိုပြုကြလိမ့်မည်။ထိုအမှုတို့ထက်သာ၍ကြီးသောအမှုတို့ကိုပြုလိမ့်မည်။ဒီအချက်မှာသခင်ယေရှုခရစ်တော်ကငါကိုယုံကြည်သောသူသည်ငါပြုသောအမှုဆိုတာဘာကိုပြောချင်တာလဲ။သူရဲ့အင်ဝင်ကလေးသာသနာတော်အမှုကိုပြောနေခြင်းဖြစ်ပါတယ်။ထိုအမှုတို့ထက်သာ၍ကြီးသောအမှုကိုပြုလိမ့်မည်။သခင်ယေရှုခရစ်တော်ပြုခဲ့သောအမှုကိုကျွန်တော်တို့ကသူ့ထက်သာ၍ကြီးသောအမှုကိုလှုပ်ဆောင်သောသူဖြစ်စေလိုပါတယ်။ဒီအတွက်ကြောင့်ကျွန်တော်တို့ဒီခါတလေကြရင်ကိုယုံကြည်သူကိုခရိယန်ဆိုပြီးတော့တက်ပိုက်ပြီးတော့ဘာမှမလုပ်တဲ့သူရဲ့အတ္တတာမဖြစ်ဖို့အရေးကြီးပါအကြောင်းတင်းရဲ့အတ္တတာသည်အသီးသီးသောအတ္တတာဖြစ်ဖို့ရန်အတွက်အင်မတန်မှအရေးကြီးကြောင်းကျွန်တော်အနေဖြင့်အားပေးပါရစေဒုတိယအချက်ကတော့အသီးမသီးသောအတ္တတာဒီအတ္တတာကတော့သခင်ယေရှုခရစ်တော်မလိုလားပါဘူးသခင်ယေရှုခရစ်တော်လိုလားတာကအသီးသီးဖို့ဖြစ်ပါတယ်ဒါပေမဲ့ယနေ့ကျွန်တော်တို့မျက်မှောက်ကာလမှာအိမ်တော်တွေထဲမှာအတိမတိသောယုံကြည်သူခရိယန်တွေမြောက်များစွာရှိနေခြင်းကြောင့်ဖြစ်ပါတယ်။ဒီနေ့ကျွန်တော်တို့အသင်းတော်လူဦးရေမေးလိုက်ရင်ဥပမာ300ရှိရပေါ့ကွယ်။သို့တော်ညာလည်းအသင်းတော်လုပ်ငန်းကိုစင်မြဲပါဝင်တော်သူကဘယ်လောက်ရှိတယ်လို့3ပုံ1ပုံလောက်ပဲရှိ
ဒီချက်ကိုကြည့်ခြင်းအဖြစ်တင်သည်အတိမတိသောအတ္တတာအဖြစ်အသက်မရှင်ဖို့ရန်ကျွန်တော်အနေဖြင့်အားပေးနေခြင်းဖြစ်ပါတင်သည်အတိတိဖို့ရန်သင်အားခရစ်တော်အလိုရှိပါတင်ရဲ့အတ္တတာသည်အတိတိမယ်ဆိုလို့ရှိရင်တင့်ကဲ့သို့တပါးသူတွေလည်းအတိတိခြင်းအဖြစ်ရရဲ့ဘုံတော်ထင်ရှားမှာဖြစ်ပါလေရှင်လုကာအခန်းကြီး၄အခန်းငယ်9ရှင်လုကာအခန်းကြီး၄အခန်းငယ်9မှာတစ်ပင်အမြင့်နားမှာပေါက်ဆိုင်ထားလျက်ရှိသည်ဖြစ်၍ကောင်းသောအသီးကိုမတီးသောအပင်ရှိသမျှတို့ကိုခုတ်လဲ၍မိအိုင်ထဲသို့ချလိုက်သည်ဟောပြောလေဒီအချက်ကိုကြည့်ခြင်းအဖြစ်တစ်ပင်ရဲ့အမြင့်နားမှာတစ်ပင်ကိုလဲဖို့အတွက်ပေါက်ဆိုင်ထားတယ်အဲ့ဒီပေါက်ဆိုင်ကဘာအတွက်လဲအသီးမတီးသောအပင်တွေကိုခုတ်လဲပြီးတော့မိအိုင်ထဲသို့ချဖို့ရန်ဖြစ်ပါတယ်ယနေ့သင်ရဲ့အတ္တတာမှာလဲအသီးမတီးသောအပင်ကဲ့သို့ဖြစ်မယ်ဆိုလို့ရှိရင်သင်သည်ခုတ်လဲခြင်းကိုခံရပြီးတော့မိအိုင်ထဲသို့ချပစ်ခြင်းကိုခံရမယ်ဆိုတာကိုဒီနှုတ်ကပတ်တော်ကသင်အားထောက်ပြနေဒါကြောင့်သင်ရဲ့အတ္တတာသည်အသီးမတီးသောအတ္တတာနဲ့အချိန်မကုန်ပါစေနဲ့သင်ဒီအသီးမတီးခဲ့ဘူးဆိုလို့ရှိရင်ဒီနေ့သင်နောင်တရပြီးတော့အသီးသီးသောသူဖြစ်ဖို့အတွက်အမတမအရေးကြီးပါတယ်ရှင်မသက်အခန်းကြီး21အခန်းငယ်19မှာဖမ်းပင်တပင်ကိုခင်ရှုခရစ်တော်ကကြည့်တဲ့ခါကျတော့အသီးစုတဲ့ကာလမဟုတ်သေးတဲ့အတွက်နော်တွားပြီးတော့ကြည့်တဲ့အခါမှာအရွက်ကလည်းအယံကိုကောင်းတယ်အပင်ကလည်းထွားကြိုင်းတယ်ဒါပေမဲ့သူ့မှာအသီးမတီးဘူးအတိမတိတဲ့အတွက်သခင်ရှုခရစ်တော်ကယခုမှစ၍အစင်မပြတ်သင်၌အတိမတိစေနေဟုမိတ်တော်မူ၏ထို့အတွင်းသည်ချက်ချင်းတွေးချောက်လေ၏ဒီအချက်ကိုကြည့်ခြင်းအဖြစ်အမတန်မှသင်ခန်းစာရပါတယ်ခါတလေကျရင်ကျွန်တော်တို့ရဲ့အတ္တတာဒီလူတွေရဲ့အရှိမဟုတ်တယ်လို့နဲ့နော်ဟန်ပန်အယံကောင်းပါတကယ်တမ်းကျတော့သခင်ရှုခရစ်တော်ရဲ့မျက်မှောက်တော်မှာသင်ဟာအတိမတိသေးဘူးဆိုလို့ရှိရင်ဒီတဖန်ပင်ကဲ့သို့6သူသွားမယ်ဆိုတာကိုဒီအချက်အပြင်ပေါ်ပြနေခြင်းဖြစ်ပါတယ်။တို့ရဲ့အတ္တတာဒီသခင်ရှုခရစ်တော်လိုချင်တာအတီးတီးဖို့ဖြစ်ပါတယ်။အတီးမတီးဘူးဆိုလို့ရှိရင်ချက်ချင်းတွေးချောက်သွားမှာဖြစ်ပါတယ်။အဲကြောင့်မို့ဒီနေ့နှုတ်ကပတ်တော်မြတ်ဒီအတ္တတာနှမျိုးဓမ္မအတ္တတာကအတီးတီးသောအတ္တတာဒုတိယအတ္တတာကအတီးမတီးသောအတ္တတာအတီးတီးသောအတ္တတာရဲ့နော်ကောင်းချီးခံစားရတဲ့အရာကျွန်တော်တွေ့ခဲ့ပြီးဖော်ပြခဲ့ပြီးအတိမတိတူရဲ့အတ္တတာသည်ထောက်တွေ့ခြင်းနဲ့ကြင်ချင်းကိုတွေ့ရတယ်ဆိုတာဖော်ပြထားပါတယ်။ဒါကြောင့်ယနေ့မှစ၍ပြင်းရဲ့အတ္တတာသည်ဤနှုတ်ကပတ်တော်မြတ်ကိုခံယူသောအဖြစ်အတိတီသောသူဖြစ်ပါစေလို့ကျွန်တော်ဝေငှကြီးနှိကုံးချုပ်ပါတယ်။ဤနှုတ်ကပတ်တော်မြတ်ကိုခံယူသောသင်အားတင်းနှင့်အတူမိမိသားစုဘုရားသခင်အစဉ်မြဲကောင်းကြီးပေးပါစေ။အာမင်။